Hello, အားလုံးမင်္ဂလာကြောဒီနေ့ video လေးမှာတော့လကားရမယ့် Harley free skin ကဘယ်လောက်ထိ effect တွေမိုက်လဲဆိုတော့ကျွန်တော်လည်းဒီနေ့ live ကြည့်လိုက်အောင်ဗျ Okay, ကျွန်တော် special ဆိုရဲအနေထားမျိုးကျွန်တော် free ရတာဗျာတိလားမစိုးပြောလို့ရတယ် Okay, ကျွန်တော် scale effect လေးကျွန်တော်တူတူသွားကြည့်လိုက်အောင်ဗျ Okay, ကျွန်တော်ပထမဆုံးနေကျွန်တော် scale 1လို့ကြည့်လိုက်အောင်ဗျဆကေးဝိုင်းရောလာချမ်းလို့ပုံစံဘာလို့ညာလို့အဲ့လိုပုံစံလိုက်ပစ်တယ်ဗျာနော်ဟုတ်ပြီလူထိလို့ရှင်ကျွန်တော်အမှအပြောင်လေးထွက်ထွက်သွားပြီနော်ဟုတ်ပြီပြီးတော့ကျွန်တော် Harley ကိုစကေးကုတ်ပုံနေနေရတော့ကျွန်တော် 281 ပေါ့နော်ကျွန်တော်ပြီးရင်ဗီဒီတက်တစ်ချက်နှစ်ချက်လောက်ပြေးလိုက်လို့ရှင်အဲတကောင်အလျှော့ဗျာဟုတ်ပြီနော်ကျွန်တော်ပြန်ပြမယ်နော်စကေးကုတ်ပုံနေနေကျွန်တော်အမှ2သွားမယ် enemy ကိုအမှကျွန်တော် sprint ဖြစ်ပါတယ်ဒိုင်မယ်ဒိုင်ပြီးကျွန်တော် CC 1ပြီးဗီဒီတက်တစ်ချက်နှစ်ချက်လောက်ပြေးအဲအဲ့နာမည်တွေအတကောင်အပြောက်ဗျာโอเคအဲကျွန်တော်အဲ့ဒီကိုကြိုက်ပါလေအပြောင်ရောင်ကြီးထွက်ထွက်သွားတာโอเคကျွန်တော်ပြီးတော့ skill 2 skill 2ကကျွန်တော်ဒီမှာအုတ်ထုတ်မှာပြန်သွားကြည့်မယ်ဆိုရင်ကျွန်တော်ဒီမှာကျေတရာတွေဘာလဲနေပဲเนาะโอเคပြီးလို့ရှိရင်ကျွန်တော်အဲ280ကျွန်တော် AD ဆိုရင်လည်းမဆိုးဘူးဗျာတိလား AD ရနော်ဟွာနဲ့တူတယ်ကျွန်တော်ဘာလဲလဲဆိုတော့ဟာလီအစ်ပစ်နဲ့သွားဆင်တယ်ဗောနော်အဲตู้แทတော့ไมค์เลยอ่ะสเปเชียลซื้อดีสเปเชียลซื้อในฐานမျိုးเนี่ยဗျာတိလားပြီးတော့လကားရတဲ့ဟီးရိုးလကားရတဲ့စကင်ဆိုရဲ့ဏီထားမျိုးမှာတော်တော်လေးไมค์တယ်ဗောနော်ကျွန်တော်အမှအဲကြယ်လေးอ่ะတစ်ခွက်ပြည့်တစ်ဘက်ပြည့်ွာဟိုမှာကြတော့ဗာကြယ်မဟုတ်တော့ဗာလေးလည်းမသိအမှကျွန်တော်ကြိုက်တာဆိုတော့အမှ1ကိုကြိုက်တယ်အာလူတော့ထိလို့ရှင်အပြန် offer လေးထားနေအဲအဲ့ဒါဆောင်းမไมค์ပါလေဗတူးကလည်းမဆိုးဘူးဗျာတိတူးလည်းမမဆိုးโอเคကျွန်တော်ရဲ့ skin review လေးလောက်ပါပဲကျွန်တော် Harley free skin ကိုကျွန်တော်မယူဟိုဟာ uni မသိရလို့တန်းကျွန်တော် uni ဘယ်လိုသွားယူမလဲကျွန်တော်တစ်ချက်တော့ပြပေးမယ်မနော်ကျွန်တော် Harley skin ကိုသွားလဲမယ်ဆိုရင်တော့ကျွန်တော်ဒီမှာမြင်နေရတယ်အဲ့ဟာတွေဝင်လိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီ Harley magic show ဆိုတဲ့ဟာတွေဝင်ပြီးရှင်ကျွန်တော်ဒီမှာ test လေးလိုက်လို့ပေါ့နော်အဲလောက်ပွားလို့ရှိရင်ကျွန်တော်ဒီဟာလေး review U1 ကျွန်တော်ဒီမှာလှည့်ပြလှည့်ပြီးတော့ဒီစာအုပ်လေးတွေပြအဲ့ဒီစာအုပ်လေးရပါလို့ရှိရင် bro skin ယူလို့ရပြီဗျာဒီ Harley skin ကိုယူဖို့ဆိုရင်ကျွန်တော်ဒီမှာကျွန်တော်ပြန်ပြမယ်နော် Harley ဒီလေးဝင်လိုက်အဲ့ပြပါရင်မ event shop သာရှိတယ်အဲ့မှာကျွန်တော် Harley exchange လုပ်လိုက်ပါတော့ကျွန်တော် exchange လုပ်ဝိုက်ရောဒီမှာအောက်မှာရောဝိုက်ပါတော့ကျွန်တော်အဲ့ဒါကျွန်တော်စောက်လေးအုတ်တရာနဲ့ဆိုရင်ကျွန်တော်လဲလို့ရပါတယ်ဗျပြီးရင်တော့ကျွန်တော် Harley ရော airplane set အနေနဲ့ကျွန်တော်ဒီမှာပါတော့ကျွန်တော် hyper ကစားမယ်ဆိုရင်တော့ကျွန်တော်ဒီလိုမျိုးလေးလိုက်ပြီးကစားပါတော့ okay ပြီးလို့ရှိရင်တော့ကျွန်တော်တို့အမှ mesh ပြပြကျွန်တော်အမှ goal line မဲ့တွားပါတော့ကျွန်တော် mid line နဲ့တွားကျွန်တော်ဒီ airplane နဲ့ကစားပါတော့ဒါတော့မီးဆွဲပါတော့ပြီးလို့ရှိရင်တော့ Harley အတွက်ကျွန်တော်အကောင်းဆုံး item လေးပါတော့ကျွန်တော်ဒီအပေါ်ဆုံး item ဆိုရင်တော့အပြင်ကျွန်တော်အဲကျွန်တော်ခုနစကေးကိုမတော့ပါဘူးဆိုရင် 2 6 1 ဆိုရင်ကျွန်တော်တကောင်အပြောက်ပေါ့နော်ဘေးစစ်တက်တစ်ချက်တစ်ချက်တော့ပြစ်ပွားရှင်တကောင်အပြောက်ကျွန်တော်ဒီဒုတိယဟာကျွန်တော်အပေါ်ဟာနဲ့ရှင်မလို့အဲ့တော့ကျွန်တော် damage မရှိဘူး damage ရှိတော့ရှိတယ်ဗျာ okay ပြီးလို့ရှင်တော့အောက်ကဟာတော့ကျွန်တော်နည်းနည်းဘေးစစ်တက်လीမြန်အောင်ပါပေါ့နော် 1 3ပွားလို့ရှင် okay ကျွန်တော် item ကတော့အကောင်းဆုံးတော့ဒီအပေါ်သောဟာလေးကိုဆက်ကြပါပေါ့နော်ပြီးလို့ရှင်တော့ကျွန်တော် Harley game တွေတစ်ချက်တော့လိုက်ကြည့်လဲအောင်ဗျာ standing before you is the burn Plan.